မြန်မာနိုင်ငံကနေပြီးတော့အမေရိကန်ပြည်တော်စုမှာတစ်ပေါင်းများစွာဘဝကိုမြှောက်ထံပြီးကယ်လီဖိုးနီးယားတက်သွားတယ်မိဘအကြောင်းကိုစာရန်ပြူပြီး PhD ဘွယ်ရယူခဲ့တယ်ဓမ္မနန္ဒဝိဟာရကျောင်းတိုက်ကြီးကိုလည်းတည်ထောင်ဖန်ဆင်းခဲ့တယ်ငါချမ်းမြန်ကြောက်တဲ့ဆရာတော်ဒီလိုကဘာဘုရားတက်တို့ရဲ့ကိုလူဆောင်ပါမောကဒေါက်တာဓမ္မပိယကွယ်လုံးကြီးကွယ်သွားပြီလွန်သွားပြီဆက်ဆုံးသွားပြီရလဲရတဲ့အတွက်ကြောင့်သူရဲကောင်းတယောက်ရဲ့တိုက်ပွဲကြခြင်းကိုသာသနာမြို့တိုက်ပွဲမှာကြာဆုံးခြင်းကိုယူစရာဖြစ်တော်တယ်သာသနာမြို့ပုဂ္ဂိုလ်တွေရှာပနေတဲ့ခက်ဆုံးရှုံးရခြင်းအတွက်တော့သာသနာတော်အတွက်ဝန်းနေစရာတစ်ခုဖြစ်ပါသေးတာပါလားဘုရားတက်သူများရဲ့အစီအုံးမှာအလုံးအကိုရတဲ့မင်းပါဖွဲ့ဝင်တယောက်ရဲ့ဝယ်ပြောက်ချင်းကိုလည်းသေးတာပါလားဘုရားတက်သူများရဲ့ကုစားဝန်နေရပါဒါပေမဲ့ဓမ္မပညာတရားကိုချင့်မြတ်လို့သူဒီလိုသူ့ဘွဲ့တော်ကအဓိပ္ပာယ်ကိုစောင့်တယ်တရားချစ်တဲ့ပုဂ္ဂိုလ်ဟာတရားစောင့်တဲ့ပုဂ္ဂိုလ်ပဲဖြစ်ရတရားစောင့်သူတရားချစ်သူတို့ဟာဘယ်တော့မှကွယ်လွန်တယ်လို့မရှိဘူးကွယ်တယ်လို့မရှိဘူးလွန်တယ်လို့မရှိဘူးကြောက်ဆုံးတယ်လို့မရှိဘူးဓမ္မရဲ့ဆွေသတိတွေကဘာမှာရှင်းသင်နေသမျှကလပလတ်ဓမ္မပိယရုလည်းပဲအများလားကဘာမှာရှင်းသင်နေမှာပဲဓမ္မဟာဝိရကတိဓမ္မစာရိဓမ္မသူစိန်သောဒုက္ခမဝတိဧဝာနိသံသောဓမ္မေသူစိဏိနဒုက္ခတိငိစ္ဆတိဓမ္မစာရိပိဋကတမင်းမြတ်ဘုရားဖြစ်ပြီးတော့ပထမဆုံးအချိန်ကပိလောကပြန်ရောက်တဲ့အခါကမိတော်သုဒ္ဓရဏမင်းမြတ်ရဲ့ရှင်နန်းတော်မှာသံဖုံးမပေးသေးဘူးနေဇာမဖုံးပေးသေးဘူး။ရာဟုနဲ့ခင်ဗျာတွေကပြီ။တပည့်တော်ကြီးနဲ့သာတော်ဘုရားခொနေတိတာမြတ်ကွဲကွာခဲ့ရတယ်။ရှင်ဟောင်းနှောင်းပြည့်ပြန်ပြောင်းလို့ပြောကြရနေတဲ့အခါတပည့်တော်ဘုရားကသာတော်ဘုရားကိုပြောတယ်။သာတော်သာရဥရဝေလာမှာဒုက္ခစီယာ6နှစ်ကြာကျင့်တော့မက်ဒီကလာလာပြောတယ်သိတ္တထောမတော်အစာအာဟာရပြတ်လို့သိတ္တထောသိပြီးကွယ်လွန်ပြီအရှုနန်းမြာကကျဉ်းဉာဏ်ပန်းမှာဘုဒ္ဓဝါဟပြောကြသိတ္တထောအတ္တမတော်အလုံးစုံတော့မသေးသေးဘူးတဝရပြည့်သေးနေပြီဒီလိုမူသာဝါဒတွေကိုကြံဖန်ပြီးတော့နတ်တွေပြောကြအဲတော့မြတ်စွာဘုရားကခမည်းတော်ကြီးကိုမေးတယ်ခမည်းတော်ယုံလားအာငါသာနဘုရားမဖြစ်ဖယ်မသေးဘူးလို့အဘိကဆင်းမြဲစွာယုံကြည်ပြီးသားဘာကြောင့်လဲဆိုတော့
The more how we record the Masari. The Masari, the Yachene Bugu. What the young with Chimia Nore Bugu. The mother we are going to be a Gomu Biome solution. The map PM. The Yachimia Nore Bugu, the more the money. How we record it together. They are cheated Bogorego. They are mere nore Bogorego. To do chip or the other, to do mere nore or the other, to do chin or the other, to get some. Get some, eh? Damma do say no duca, ma, wadi. Damma go chip the Bogu. The mago mien nure bogo. The mago gonzo a chene bogo. Do chile diaga dugo. Chana duka. Mire me, tu buaya chana duka go. Samede. Di mienzo abiae. Kmilo abiae a minjare disagaya mia. Ya. Physical body, quicker body, man. Do you mean the body of one of my chief monks? See, look me up. Then he are away, don't then he are ma. Do the damago. Hoja, yada, did it look. Deliver to me, young chief. Damago do the chimney and oroja. Damago comes our chin and drinker. Do chin and do. Damago, Jimmy. Chin and Diago, the chin, chin and Diago, the chin. If I need them, Lord, they may do say name. The much chin de Bogore, Jujizu. The much chin de Bogore, Hawaii, Gojizuha, Dawame. The much chip to do. There are my favor. Physical body go me abhi me. Tu ye madana rode samay chedi ha. Kaba ni aarei ma. Dhamma simi rei. Len ne ma ve pipaare. Dhamma simi rei me ha. Taun ni zhe ve pipaare. Ida ni dhanda dhamme du se ne na doga ne ge sa di. Dhamma saari. Doga di me ya hu. Doga di ma. Dhamma simi rai nu. Ni mie, ton mie, di ton mie, pene ni me lu. Du mie di den me yun ji le. Physical body, kya kwe po lu. Wan ne ya bi me lu. Tu ye dhamma swanyi, dhamma simi rai ha. Yau ya po ma sere vi ton tau ni ma pi de na. Du mie pi fe lu ya wa le. Dhamma piya. Dhamma wu chitde, shi miya dhamma biya, yau ya bhava ma, dhamma shi mi renu, shilevi, tonyi naiva zhe, dhamma shi mi wu tonyi dhavi, yau ya bhava ma, tonyi tau biya, alen wu shao naiva zhe, do miya dhili dhiniya gani, dhamma biya tu shu dao ma ne, Niri Gusan La Bama Chamyataya Chijabazi